ဒီကျွန်တော်ကြီးဝတ်မဆုံးသွားပြီခွင်းတို့ချပြီတော့ဘာပြောလို့ပြောရတော့ဘာလို့တော့တန်ရောစင်ကိုဆက်လို့ချောက်ပါလို့ကြောက်ကြတယ်နောက်ကိုရဲညော်လိုက်ရေလူပညာရှင်တွေကိုထမေးကြွေးနေတဲ့ပိရိတ်တသမောင်း80ကျော်ရတဲ့သူအားပေးကြချစ်မြတ်နိုးတဲ့အမှုပညာရှင်တယောက်ဆုံးသွားသွားပြီဆိုတော့တို့လည်းရင်းနှီးပဲကောင်းကြตุอเมบักกะอัตถ60ซุส่งมาละมะเด้ตุอัตถ60ยောက်มาจောက်เด้เด้ตะเงยเย็นเด้ยางกงมาโดรุชิตะรอรุโกไรปูออกดูชินอวิซงเวอะเมตีตีกากาเน่ไดไนวนวนเน่ကြိုးကွန်းမရလိုက်တာဘယ်ရင်းနှမ်းမှာအတိုင်းခံတာကြာကြာချင်းအရကျွန်တော်ဟိုအားနေတဲ့အချိန်လေးပေါ့ Facebook လေးဖွင့်ကြည့်လိုက်တာလူရှင်တော် Orange ဆိုတာသူတင်တာတင်လာတာတွေ့လိုက်တော့ဇုတ်ပြရဆိုတော့ကြည့်လိုက်နောက်ထပ်တစ်ခါပြန်ကြည့်ရလူရှင်တော်ကြီးဝတ်မဆုံးသွားပြီခွင်းတို့ချပြီတော့ဘာပြောလို့ပြောရတော့ဘာလို့တော့တန်ရောစင်ကိုကျွန်တော်နဲ့တွဲလာခဲ့တဲ့တက်တန်းရေပြီးတော့သူဖြတ်တန်းခဲ့တဲ့ဘဝတွေအလုတ်သဘောရတွဲတာတွဲတယ်သူနဲ့ကညီကိုလိုဖြစ်နေပြောမနာဆိုမနာလေးပေါ့သူနာမည်ကတော့ဝတ်မဝတ်မကြီးပေါ့အဲ့ဒါကျွန်တော်တို့ကခေါ်တယ်သူကောတော်ကြီးပဲခေါ်တယ်ရင်းနဲ့ဆို့ပါကို့မိသားစုတွေကကို့ရွှေမျိုးသားချင်းတွေကတယောက်ဆုံးမသွားတယ်လို့ပါအဲ့လိုခံစားရတယ်ကွာတယ်ကွာတယ်အခု तू က59 60တဲ့ဝင်ပြီပေါ့ရုပ်ရှင်လောကတဲ့ဟိုကြတော့ကျွန်တော်ကစောတာပေါ့ကျွန်တော်ကစောတယ်တော်တော်စောခဲ့တာဘာသာဒီရုပ်ရှင်လောကတဲ့ဟိုစရောက်တာလဲအခုကွယ်လွန်သွားရှာပြီဖြစ်တဲ့ငါသားလူရှင်တော်ကြီးပဲဥမှန်ဝင်ကြောင့်ကျွန်တော်ရောက်လာရှက်တဲ့နဲ့ကျွန်တော်နဲ့အရင်အတွေ့ကိုရှက်တဲ့လန်ဒန်ဒီဝေလူကျော်မနိရှိတွင်အဲ့ရဟိုရောက်လာဒီရုပ်ရှင်လောကတဲ့ဟိုရောက်တာတော့ပြီးတော့မှကျွန်တော်ဆရာကိုခင်လိုင်းစီထိုက်ရကိုခင်လိုင်းစီရမှတဖြည်းဖြည်းနဲ့တည်လာပြီးတော့ရုပ်ရှင်လောကတည်းရောက်လာပြီ။အဲသူနဲ့ကြတော့ကျွန်တော်တို့ကကျွန်တော်ရုပ်ရှင်လောကတည်းရောက်ပဲသူတို့ကြတော့ဘယ်ကလဲဆိုတော့မော်လမြိုင်မှာဇက်ကနေပြီးတော့မှဒီရန်ကုန်တက်ရန်ကုန်တက်ပြီးတော့မှဒီရွှေဖလားရွှေစတာလူရှင်တော်ပြိုင်ပွဲတွေအဲအဲ့မှာသူတို့ဝင်နေအောင်မြင်မှုတွေရခဲ့နေမွန်လို့ပြောတာဆိုလို့ကျွန်တော်ပထမအဦးဆုံးတွေ့ဘူးတာတော့အခုသူလည်းကွယ်လွန်သွားပါပြီ။ကွယ်လွန်သွားပြီဖြစ်တဲ့လူရှင်တော်ကြီးအင်မတန်မှကျစီရကောင်းနဲ့ကြီးညိုစရာယူတည်ရတဲ့ကျွန်တော်တို့ရဲ့အကိုကြီးကိုမြစ်တာတခိတခါကမြစ်တာကုန်တီလေဟာအဲ့တဲမှာဆိုမွန်လို့မဲဟေးမလမဟာကေတော့အဲ့လို့ပြောတာဒီကကျွန်တော်အယမ်းချစ်တာပြီးတော့မွန်ကြီးကိုမင်းလိုက်ပြီးတော့မှကိုဝမကိုဝမကြတော့သူကပိုးပီတယ်ဆိုတော့မော်လမြိုင်သားကိုသူ့အမေကလည်းမွန်ဆိုတော့မော်လမြိုင်မှာလည်းသူနေလာကျင်လည်းကြစားခဲ့တာကြာပြီဆိုတော့ทุกขนาโกยนี่มนต์หลูပြောတာเนี่ยปูပြီးတော့တဘာဝကြတော့ရုပ်ရှင်လောကမှာနေရာတနေရာရရှိွားတာကျွန်တော်သူเนี่ยအငိမ့်စားကတာဆိုတော့မမီးတလောက်ကကျွန်တော်ရဲ့ရှက်တယ်ဝတ်မရဲ့ယုံလေးရဲ့စတွဲလိုက်တယ်စတွဲလိုက်ပြီးတော့มาနောက်ပိုင်းကျွန်တော်ทุกข์มาရင်ခွင်ဆိုပြီးတော့ဝတ်မလန်ဒန်ငွေတိုးစည်းစားဆိုပြီးတော့အဲ့လေရောက်ပြီးလို့ရှိရင်ဝမတို့အဖွဲဆိုပြီးတော့တွဲတယ်2000ကနေပြီးတော့ကျွန်တော်တွဲလိုက်တာ2015 2016အထိပေါ့ငါတငယ်ချင်းတွေပွဲတွေကနေကွာလှုပ်တွေတွားငါပြောတယ်ဒါပေမဲ့ငါရောက်နေဒီမှာနေရတာမပြောဘူးတဲ့ဒီအနုပညာလုပ်ငန်းကိုပဲသူကလှုပ်ရှင်တာဒီအနုပညာလုပ်ငန်းထဲမှာဆိုသူကျမ်းမာရေးစိတ်တဝက်တက်တာတယ်လို့သူအမြဲပြောလို့ရှိတာဒါပေမဲ့သူလဲသေပေမဲ့စိတ်တော့မကောင်းဘူးဗျာဘာကြောင့်လဲဆိုတော့ရန်ကုန်ကဆိုလို့ရှိရင်ကျွန်တော်တို့ကိုယ်တိုင်ပို့တော့လူရှင်တော်ဝေဆုံးဝေရမယ်လူရှင်တော်ဝေဆုံးလေးနဲ့တောင်ရှည်နဲ့ရေမုံလေးနဲ့ခေါင်းပေါင်းလေးနဲ့ပေါင်းပြီးတော့ကျွန်တော်တို့မြန်မာနိုင်ငံဟာသားပညာရှင်များအစည်းအရုံးလူရှင်တော်အဖွဲ့အစည်းကနေပြီးတော့တည်တည်ကားကားနဲ့တိုက်တိုက်ဝန်းဝန်းနဲ့တကြိုကွန်းမရလိုက်တာဘယ်ရင်းနှီးမှာအတိုင်းအစခန္ဓာသူ့အမေဘက်ကအသက်60ဆိုဆုံးမတာများတယ်တဲ့သူအသက်60ရောက်မှာကြောက်တယ်တဲ့တကယ်ရင်းနဲ့မဆိုင်ဘူးလို့လူဘွားဆို60မပြည့်လဲဆုံးရင်ဆုံး60ကျော်မှလဲဆုံးရင်ဆုံးလို့
ကံတရားဆိုတာလူဆိုတာကြိုမတိရဘူးဘတော်ကြီးတို့ငါတို့လည်းဒီတိုင်းပဲလို့ဘာလို့နဖူးမှာစာမကတ်ထားဘူးလို့အင်မတန်သူအကြောက်ဆုံးအဆိုးအဆုံးဟာပြောပါဆိုအသက်60ရောက်မှာအကြောက်ဆုံးသူဟာတကယ်တမ်းလည်းကြည့်တော့တကယ်59ဆိုတော့60ထက်ရောက်ဘူးညတော့ဗောဗျာအကုန်လုံးကတတော်တွေမဟုတ်ပါဘူးရုပ်ရှင်အစည်းအရုံးတပင်းအစည်းအရုံးဟာတာအစည်းအရုံးဂီတအစည်းအရုံးမြန်မာနိုင်ငံမှာရှိတဲ့ဥပညာရှင်များစွာသူ့ချစ်ကြဥပညာရှင်တွေထမေးကြွေးနေတဲ့ပရိတ်သတ်ဒါမှ90ကျော်တယ်သူအားပေးကြကိုအားပေးတယ်ကိုချစ်မြတ်လို့တဲ့အမှုပညာရှင်တယောက်သုံးမွားပြီဆိုတော့တို့လည်းရင်ထဲမဲ့ကောင်းကြမယ်အမှုပညာသမားချင်းချင်းလဲရင်ထဲမကောင်းဒါကလွဲပြီးတော့ဝမ်းနေတာကလွဲပြီးတော့သူ့ကိုတိုင်းကိုကြတကြိုခွင့်မရဘူးသူပြန်လာအောင်မှာပြန်လာပြီးတော့ငွေချင်းတို့နဲ့ညံတွဲကကျင်နေတယ်သူကလွတ်လွတ်လပ်လပ်တော်တော်လပ်လပ်ဒီအနုပညာလောကအုံကသူကအလုံးလုံးချင်တာသူစိတ်ကအမြဲတမ်းလို့လို့ပြောတယ်ပြန်ကောင်းအောင်ကြိုးစားမယ်ပြီးလို့ရှိရင်တကယ်ရင်တော့ငါတို့ပြန်ကမယ်နော်သူကယူတယ်အမြဲတမ်းလို့ပြောခရီးရတော့ပုံကောင်းလေးတွေပြန်ကြည့်မိပြီးလို့ရှိရင်သူနဲ့ကျွန်တော်နဲ့ကားခဲ့တဲ့ဟာလေးတွေပြန်ကြည့်မိလို့ရှိရင်တိုင်းထက်မလုံးဘူးအခုရောက်ရှိနေတဲ့ဘဝမှာခံစားဆန်းစားနိုင်ပြီမြင်တဲ့မြင့်เดี๋ยวผมบัวก็ยောက်ပါတယ်ပြီးတော့ရှိနောက်ထပ်လူဖြစ်လို့ရှိတယ်သူလူလာအပ်တဲ့သူအဖြစ်ခြေဆုံးဖြစ်တဲ့နိုင်ငံကျော်ဟာတာလူရှင်တော့တယောက်ပြန်ဖြစ်ပါစေလို့ပဲဆုတောင်းတယ်